ပျော်ရွှင်စရာတရားလေးမှတ်ကြမယ်။စာရေးသူလကီသွယ်လာပြီပင်ရေးသားသည်။စိုးရိမ်ထိတ်လန့်စိတ်ပြက်စီးဝါပြက်နေတော့ကိုဗစ်ကာလယောဂကာလပေါ့။နေ့ရက်တိုင်းကိုပျော်ရွှင်မှုဖြစ်သန်းမလား။ကြောက်လန့်မှုဖြစ်သန်းမလား။မိသည့်အခြေအနေဖြစ်စေကောင်မူနှလုံးသွင်းမှန်ဖို့အရေးကြီးပါသည်။မိသည့်ပြဿနာကြုံစေကောင်မူမိမိစိတ်ကိုအခြားသူများအယောင်ဆိုးရိမ်မရပါ။မိမိစိတ်ကိုမိမိသာပိုင်သည်။မိမိသည်မိမိဘဝ၏အရှင်သခင်ပါ။မိမိကိုယ်သာမိမိကိုယ်ခွေပါ။စိုးရိမ်ကြောက်လန့်မှုစိတ်ကိုဖျားသို့လူဒန်းပါ။စိတ်အေးချမ်းမှုရန်တတ်နိုင်သမျှဗုဒ္ဓသရဏဂေစာမိနှင့်အားလုံးအေးချမ်းကြပါစေပွားပါ။ဤနှပါသည်တမထဘဝနာပွားနေပါ။ထိုမှတစင်တက်၍မိမိစိတ်ကိုကြည်ပါ။လမ်းလျှောက်တိုင်းပင်လန်းနေညာလန်းတယ်မပါ။အေးချမ်းစွာထိုင်နေလျှင်ဝမ်းပိုက်ကိုအာယုံပြုလျက်ဖောင်းနေပင်နေမှပါ။အာယုံတွင်ပေါ်သောမင်းစိတ်၊ကြားစိတ်၊နံစိတ်၊အရသာစိတ်အထီးတွေးစိတ်စသည်တို့ကိုပေါ်ရလျောက်ရှုမှတ်ပါ။မင်းတယ်ဟုမင်းလေးမင်းတယ်ဟုရှုမှတ်ပါ။ကျန်တဲ့ပေါ်တဲ့အာယုံကိုအလိုက်ရှုမှတ်ပါ။ဤသူမိမိစိတ်ယုံနံကိုမှတ်သားခြင်းမဆိတ်ဖြစ်ရသမျှရှုမှတ်နေပါ။ထို့ပင်အပင်အာယုံကိုဤအတွင်း၌လောဘဒေါသမောဟပိကံမှုအာလောဘမေတ္တာအာဒေါရများကိုပါရှုမှတ်နေပါမိမိစိတ်ကိုအောင်းနိုင်သူသည်လောကကြီးကိုအောင်းနိုင်ပေလိမ့်မည်မိမိဘဝကိုပျော်ရွှင်စရာဖြတ်တန်းရန်မိမိစိတ်ကိုလက်ရှိ5မိနစ်တိုင်းပျော်ရွှင်အာရုံပြုပါအလုတ်ကိုကောင်းအောင်လုပ်ပါပျော်ရွှင်ရန်မေတ္တာဘဝတရားအထုတ်ပါတတ်နိုင်သမျှပြုရှင်ပြီးကိုင်မှုများပြုလုပ်ပါအတိတ်ကိုမတွေးပါနဲ့အနာဂတ်အတွက်ရည်မှန်းချက်ထား၍စောင့်တင်ယူ၍ရေးပြီး5မိနစ်စာရီမန်းချက်သည်များစီစဉ်ပါထို့နောက်မိမိစိတ်တွင်အတွေးအားလုံးပဂတိရှင်ပြီးပဂတိဖြူစင်သောကလေးစိတ်မူပါပျော်ရွှင်စွာလက်ရှိ5မိနစ်ကိုသာအာယုံဆိုင်ပြီးအလုံးလုံးလေးအားလျင်တရားထိုင်လိုက်ပေါ်သင်ဤပျော်ရွှင်သောဘဝများကိုအစဉ်မြင်ကြည့်၍လက်ကေတွေချစ်ချင်းဖြစ်တည်ကုန်သည်လက်ကေတွေအလားပြုပြီး Every moment has permanent happiness and space လက်ကေတွေ Beauty School 2 August 2020 Sunday 12:32 PM phone 0997883685 another phone 0996468874 address 215 First Row Jakasan Road Tamui Yangon Myanmar lucky တို့လာပြပြင်တန်းကြောင်းအမှတ်195ပထမတဲ့ Jakasan လမ်းကြောင်းမြောင်းတာမွေရန်ကုန်မြန်မာနိုင်ငံကြောင်းမြောင်းစီမှတ်တမ်းရှိဖုန်းနံပါတ်က3996863659နောက်တစ်လုံးက3996464809လေးထောက်ရမဲ့လမ်းစက္ကန့်တိုင်းပျော်ရွှင်ကြပါစေ